နိုးနေနဲ့အခုလိုအဟာဆိုင်ရာဆရာဝန်မကြီးဒေါက်တာဝင်းဝင်းမြင့်နဲ့ SOA Entertainment တို့ပူးပေါင်းပြီးပြုလုပ်ထားတဲ့ကျန်းမာရေးဆိုင်ရာ group လေးမှာလေ့ကျင့်ခန်းကဏ္ဍလေးကိုပါဝင်ခွင့်ရရတဲ့အတွက်ကြောင့်မို့အရေးဝန်တာမှုပါတယ်။ပြီးတော့ဒီ group မှာဆိုလို့ရှိရင်ကျန်းမာရေးနဲ့ပတ်သက်တဲ့အသိပညာဘူးတူတာရေးပြီးတော့အစားအသောက်အတွက်လည်းမှန်ကန်တဲ့စားသောက်ပုံတွေပြီးတော့လည်လည်ကိုယ်ကိုယ်ချက်ပြုတ်နေတဲ့အပြင်ဒီလိုမျိုးလေ့ကျင့်ခန်းနဲ့ပတ်သက်တဲ့အစီအစဉ်လေးတွေလည်းအများကြီးရှိရပါတော့။ပြီးတော့စာတွေ့မဟုတ်ပဲနဲ့ဗီဒီယိုတွေနဲ့ပါတည်တည်ချာရှင်းပြပေးထားတဲ့အတွက်ကြောင့်မို့အကုန်လုံးလည်လည်ကိုယ်ကိုယ်စိတ်ဝင်စားလိုက်လို့ရပါတယ်။ပြီးတော့ group member တစ်ခါဖြစ်တာနဲ့ business lifetime member ဖြစ်သွားပြီဆိုလို့ရှိရင်တစ်လတစ်ချိန်ဆက်မိုင်းနဲ့ live session တွေ join လို့ရမယ်။ပြီးတော့အမေးပြေခံတာတွေ join လို့ရမှာပါ။ Facebook account ကိုယ့်ရဲ့ member join ထားတဲ့ Facebook account မပြတ်မချင်းအောင်အဲ group member အဖြစ်နဲ့ရှိနေပါပါ။အဲ့တော့ဒီ group လေးက prevention is better than cure ဆိုတဲ့စောင့်ဖို့အတိုင်းပဲပေါ့နော်။မဖြစ်ခင်တည်းကအကျိုးတင်ကာကွယ်ဖို့အတွက်ကိုလူကြီးရဲ့ကလေးတွေရောအကုန်လုံးပေါ့နော်။အသက်အရွယ်မရွေးချင်ချင်မနီနိုင်အောင်ဖွင့်ထားတဲ့ group လေးဖြစ်တဲ့အကြောင်းကို group member join ဖို့အတွက်ကို recommend ပေးပါတယ်။